ကောင်းစရာတော့ရှဲပဲမာလာဘူရှုခန်ယူကိုဘူရှုခန်ယူကိုပါရိုက်ပြီးအနိုင်ပြလိုက်တယ်ပြည်သူလူထုရဲ့ပြည်သူလူထုကဒီအချိန်မှာအကြမ်းမဲ့စစ်ကောင်စီကလုံးဝပြည်သူလူထုကသူကလည်းလုံးဝခင်မဆိုင်ဘူးတကယ်မလားလုံးဝခင်မဆိုင်သူကလုံးဝသူ့ရဲ့အာဏာယူချောင်းကိုသူကအေးလေလေပြနော်ပြည်သူလူထုခင်မဆိုင်ချောင်းပေါ့အာဟိုကဖြစ်တယ်တရားဖြစ်တယ်ဆိုတော့မှသူ့ရဲ့ဘူရှုခန်ဆိုတဲ့အဲလေအဲ့ဒါကိုသူကယူသူဘလောင်းတိယူတွတ်တယ်ဆိုတဲ့အကြောင်းအကြမ်းမဲ့စစ်ကောင်စီကနေပြီးမှပြတာတော့ပြည်သူကဘာလုပ်လိုက်လဲတလားဘာလုပ်ရလဲတလားအဲ့ဒီဘူရှုကန်ယူနေတဲ့အကြမ်းမဲ့စစ်ကောင်စီကိုပါးရီနားရီပဲဆွဲရိုက်ပလိုက်တာကဘာအဆင့်ပပဆက်ဆက်ပြင်းချပလိုက်တာအရန်ယူတွတ်နေတဲ့အကြမ်းမဲ့စစ်ကောင်စီကိုပါးရီပဲနားရီပဲဆွဲရိုက်ပလိုက်တာဘလို့ဆွဲရိုက်လိုက်တယ်တလားပြည်သူကလက်တွေ့အလုံးနဲ့လက်တွေ့အလုံးနဲ့ဒီအကြမ်းမဲ့စစ်ကောင်စီကိုပါးရီနားရီပဲဆွဲရိုက်ပြလိုက်ကဘာပြောပြရမလဲပေါ့နော်ဘာကြောင့်လဲဆိုတော့ဒီ2020နဲ့နှစ်မှာပြည်သူလူထုကအောင်ပွဲရနေတာကြာနေပြီ။နော်2020နှစ်မှာပြည်သူလူထုကအောင်ပွဲရနေတာကြာနေပြီ။ပြီးတော့အဲຫນွေဥတော်လိုင်းကြီးမှာပန်းဝင်တာပြည်သူလူထုကအစိုးကြီးတဲ့ဟိုကပန်းဝင်နေတာ။ဟိုပန်းအောင်မဝင်နိုင်ပဲနဲ့သိရမလား။ရည်တည်ရည်တည်နဲ့ရှုံးနေတဲ့ပုံကိုယ်တွေကဟိုဘိုလ်ရှုကန်ယူဆိုတဲ့လောက်ွက်တွေနဲ့ယူကြောင်ကြောင်အကွက်တွေနဲ့ဒါပြည်သူလူထုကိုသူတို့တွေကဖန်ဆောင်းဖို့တက်လုံးနေ။အဲ့ဒါအခုတလောမှာဒီအကြမ်းစစ်ကောင်စီကသူ့ရဲ့ဘိုလ်ရှုခံယူကြောင်ကြောင်အခွက်တည်နေပြည်သူလူထုကိုဟိုဘယ်လိုပြောမလဲပြည်သူလူထုရဲ့ပြည်သူလူထုစိတ်ထက်ကြသွားအောင်သူကလှုပ်ပြတာပေါ့နော်ငားတယ်နေပြီးတော့မားတယ်မရောက်လဲငားရဲ့ဘိုလ်ရှုခံနဲ့ပတ်သက်ပြီးတော့မှငါလှုပ်အောင်မယ်တဲ့လှုပ်လေအကြမ်းစစ်ကောင်စီလှုပ်လေဘိုလ်ရှုခံသူ့ရဲ့ဘိုလ်ရှုခံဘယ်လိုတွေလဲတော့မသိပြည်သူလူထုကမလုပ်နိုင်သလားပါရီနားရီပဲဆွဲရိုက်ပြီးတော့မှငါတို့ပြည်သူလူထုကဒါပဲกว่าဆိုတော့မှသူ့ပြောပြလိုက်တယ်။ကဲဒီနေ့အန်ယူဂျင်ငွေတိုက်စာချုပ်တရက်ထဲမှာပဲဘလောက်ထိရောင်းရလဲသိလား။ဘလောက်ထိရောင်းရလဲဒေါ်လာ3,000,000,000,000ပြီးချတာနော်ပြည်သူလူထုဒါဘာလို့ပြောလိုက်ရသလားအကြမ်းမဲ့စစ်ကောင်စီကိုလုံးဝပါရီနားရီပဲဆွဲချလိုက်တာဟက်ကောင်နဲ့ယူနေတယ်မင်းအောင်လိုက်နေမင်းယူမနေနဲ့ကြမ်းမပြည့်ရဲ့မင်းအောင်လိုင်เนาะနိုင်ငံတော်အလုပ်ဆိုတာဒါမျိုးလုပ်ရတယ်กว่าဆိုတော့မှတခါတည်းပြည်သူလူထုကပါးရီနိုင်ရီပဲဆွဲရိုက်ပြီးတော့မှပြတာလိုက်အခုသူတို့ဘာဖြစ်သွားလဲဘာဖြစ်သွားလဲပြည်သူเนาะပြည်သူကပြည်သူအလုပ်လုပ်တာเนาะအဲ့ဒါအဲ့တော့နိုင်ငံရေးဆိုတာသဘောပေါက်လာတာဗာလဲဆိုလို့ရှိရင်နိုင်ငံရေးဆိုတာပြည်သူလူထုအလုပ်လုပ်တာပြည်သူလူထုဥဆောင်နိုင်ငံရေးကပြည်သူလူထုအလုပ်လုပ်လာတာပြည်သူလူထုဥဆောင်လာတာပြည်သူလူထုကနေပြီးတော့မှအဆအဆအရရဘလို့အခက်ခဲအကြက်တဲအနေရပဲရှိနေပါစေပြည်သူလူထုကသွေးစည်းညီညွတ်စွာနဲ့ပြည်တွင်းမှာရောပြည်ပမှာရောရှိနေတဲ့ပြည်သူလူထုတွေအားလုံးကမြန်မာနိုင်ငံကိုသွေးစည်းညီညွတ်စွာနဲ့ဥဆောင်လာနိုင်တယ်အကြမ်းစစ်ကောင်စီကိုလုံးဝပြည်သူလူထုကအုပ်ချုပ်ခွင့်လုံးဝမပေးတော့ဘာကြောင့်မပေးတော့လဲဆိုတဲ့ခါကျတော့ဒီကောင်တွေကဘိုလ်ရှုခံမဲ့လုပ်တတ်တာအကျွေးမဆက်တော့ဒါဆောက်ရှက်မရှိတဲ့အဖွဲ့တွေကိုတော့ပြောရမှာပေါ့နော်ဘိုလ်ရှုခံတော့လုပ်တတ်တယ်အကျွေးတော့မဆက်တော့အကျွေးတော့ယူတတ်တယ်ဒီအကြမ်းစစ်ကောင်စီအဖွဲ့တွေအကျွေးယူတတ်တယ်မြန်မာနိုင်ငံကိုဘလို့ပေါင်နှံစားတော့ရမယ်ဆိုတော့သူတို့သိတယ်တလားဒီအကြမ်းစစ်ကောင်စီအဖွဲ့မြန်မာနိုင်ငံဘလို့လဲဘလို့ပေါင်တယ်မိစားတော့ပြီးတော့မှပတ်စံရှာမှလည်းအသေးကျွမ်းတာအဲ့ဒီပညာသင်စရာမလို့ဘယ်သူမှသင်စရာမလို့အရန်ကျွမ်းနော်ဒီအေယာဝတီမြစ်ကိုဘလို့ပေါင်စားရမလဲအသေးကျွမ်းအဲ့ဒီအတတ်ပညာလေးဘယ်ဟန်နေဘလို့တက်လာလဲမသိဘူးနော်အေယာဝတီမြစ်ကိုဘလို့ပေါင်စားရမလဲမြန်မာနိုင်ငံမှာရှိနေတဲ့ကျွန်းသစ်တွေကိုဘလို့မျိုးဖြုံးပေးရမလဲနော်နောက်တိုင်းနယ်ပြည်နယ်14ခုမှာရှိနေတဲ့တန်ဇာတာတွေကိုဘလို့မျိုးဖြုံးရမလဲဘလို့မျိုးခိုးပြီးတော့မှဘလို့မျိုးပေါင်တယ်စားတော့ရမလဲအဲ့ဒီအတက်ပညာမှာအကြမ်းဖက်စစ်ကောင်စီအရန်ကျွမ်းတယ်။ကဘာစစ်ခွင်ရုံတော့သူမတော်တောက်ဘူး။အဲ့ဒါလား။အဲ့ဟိုခူးသား900အလုပ်ကတော့အရန်ကျွမ်း။ဒါဟိုဥပဒေပညာရေးဘယ်မှာကျွမ်းလိုက်တလား။အဲ့ခူးသား900ဥပဒေမှာအသေးကျွမ်းတာ။ဒီအကြမ်းဖက်စစ်ကောင်စီအဖွဲ့ရ။ဟူးတော်တော်ကျွမ်းတာ။ကဘာစစ်ခွင်ရုံကြတော့သူမတော်တောက်ဘူး။ကဘာစစ်ခွင်ရုံသွားပါလို့ပြောလိုက်လို့ရှင်။မသိတော့။အဲတော်တော်ပြောလိုက်သေးတယ်ပြလို့ရှိရင်အရှက်မရှိဘာပြောတာ
ဥပဒေတဲ့ဥပဒေရတာလာမပြောနိုင်တဲ့ဥပဒေနဲ့ပဲငါတို့အများကြီးရတယ်အဲလဲပြီးလို့ရှိရင်မြန်မာနိုင်ငံကိုပေါင်နာစားတောင်းမဲ့အပိုင်းနဲ့အဲ့ဒါပဲကြွမ်းတာသူတို့ဥပဒေရဘယ်နာလည်းမသိဘူးသူတို့ဥပဒေရဘာရသလားမြန်မာနိုင်ငံကိုဘယ်လိုမျိုးပေါင်နာစားတောက်ပြီးတော့မှပြည်သူလူထုကိုဘယ်လိုအကျွေးဆက်ခံရမလဲဆိုတဲ့ဟာတွေပဲသူတို့ကလုပ်တာဒါအမှန်တရားပဲအခုပြည်သူကဘာဖြစ်လို့နောက်မဆုတ်လဲတလားဘာဖြစ်လို့နောက်မဆုတ်တာလဲတလားတီးနေတယ်လေဒီကောင်တွေကိုတီးနေတယ်လေဒီကောင်တွေအကျွေးမဆက်ဘူးဒီအကြမ်းမဆက်ကောင်စီမင်းအောင်လိုင်းတို့စိုးဝင်းတို့ပြည်တယ်တို့ဒီကောင်တွေအကြမ်းမဆက်ကောင်စီတွေသူတို့ဘလိုမျိုးပဲဘလိုမျိုးမြန်မာနိုင်ငံကိုပေါင်နဲ့စားတော့မလဲတရုတ်ပြည်မှာပေါင်လိုက်ရုရှားရှိမှာပေါင်လိုက်တရုတ်ပြည်မှာပေါင်လိုက်ရုရှားရှိမှာပေါင်လိုက်တရုတ်ရှိမှာပေါင်လိုက်ရုရှားရှိမှာပေါင်လိုက်အဲ့လိုပေါင်နဲ့စားတော့ပြီးတော့မှဒီကောင်တွေကဝိလေကြောင်ပတ်လှုပ်စားနေတဲ့အဖွဲ့အဲ့လိုမျိုးဝိလေကြောင်ပတ်လှုပ်စားနေတဲ့ဒီအကြမ်းမဆက်ကောင်စီဘိုးရှုခံအယူတွေကိုပါရီနားရီဆွဲရပြီးတော့မှပြည်သူလူထုကဒါမျိုးမြန်မာနိုင်ငံကိုဥဆောင်နိုင်တယ်ဆိုတော့ကိုဒီနေ့ကလက်တွေ့ပြသလိုက်တာပဲလက်တွေ့ပြသလိုက်တာပဲနော်သူ့ရဲ့ဘိုးရှုခံအယူကတော့နေပြီးတော့မှပဲတိုင်နေပတ်နေတော့ညာလည်းပဲပြည်သူလူထုကကဘာအစင်အလုလုသွားတယ်နော်ပြည်သူကတစ်ခါအလုလုလို့ရှိရင်တစ်ခါပြည်သူလူထုကတစ်ခါအလုလုရှိရင်ဘယ်လောက်ရလဲတလားဒေါ်လာသိန်းချီရမင်းအောင်လိုင်ကဘိုလ်ရှုခံလုပ်ဖို့အတွက်ဘယ်လောက်ကုန်လဲတလားမြန်မာငွေတောင်းချီကုန်မြန်မာငွေတောင်းချီကုန်ဟိုကောင်ကထိုင်ဆုံးတာကြည်သူလူလူကထိုင်ရှာတာမြန်မာနိုင်ငံကိုကယ်တင်ဖို့အတွက်ထိုင်ရှာတာမဟုတ်ဒါမျိုးကအဲ့လိုရှင်ပြောမှရမရှင်မပြောလို့မရရှင်ပြောမှဘာကြောင့်လဲဆိုတော့အဲ့ဒီဘိုလ်ရှုခံအောက်ကငင်းဟိုကြက်မပြေးတဲ့ကောင်ကြီးကဘာမှနားမလဲကြောက်နော်အဲ့တော့ကြက်မပြေးတဲ့ကောင်ကြီးနားမလဲဘူးအဲ့သူတို့လည်းနားလဲအောင်လို့လည်းပြောပြသေးတယ်အဲ့တော့ဟိုအကြမ်းစစ်ကောင်စီက तू ကယူဖို့အတွက်ကိုဘယ်တော့ကုန်လဲတိမ့်တောင်းချီကုန်တယ်လို့ပြည်သူလူထုကမြန်မာနိုင်ငံကိုဆွဲတင်ပြီးတော့မှကယ်တင်တဲ့အခါမှာဒေါ်လာတိမ့်ချီပြန်ရှာတယ်တိမ့်ချီပြန်ရှာပြတယ်တိမ့်ချီနော်အဲ့လိုတိမ့်ချီတယ်ဒါပြည်သူလူထုအလုပ်လုပ်တာနော်ဒါချက်တိုင်တော့တို့တို့ကမရှက်ဘူးလေနော်မြန်မာနိုင်ငံကဟိုဆရာကလည်းပေါင်စားခဲ့တဲ့ကောင်းနေဘိုးအဲ့လိုမျိုးကြီးအကျွန်တော်တို့ကဘာဟိုသတိထားမလဲဆိုလို့ရှိရင်ကျွန်တော်ပြောပြမယ်နော်ကျွန်တော်တို့ပြည်သူလူထုကပြည်သူလူထုကိုပဲကြည့်ရမယ်နော်အကြမ်းစစ်ကောင်စီတွေဘက်ကဘာအတန်နေပဲထွက်ထွက်ဘဲသူဘာအတန်ပဲထွက်တဲ့အဲ့ဒီအတန်နေထွက်တဲ့ဟာတွေအဲ့ဒီလိုနောက်ဒီမှာကျွန်တော်တို့ကတန်ရောင်ဝါဖို့မဟုတ်ဘူးနော်အခုပြည်သူလူထုရဲ့သဘောတဝါဝါတချို့သောပြည်သူလူထုကတချို့သောလူတွေရဲ့ဟိုလေးလေးတိုင်းဒီမှာမျောနေကြတဲ့ပုံကိုယ်တွေအဖွဲတွေရှိတယ်ကျွန်တော်တို့ပြည်သူလူထုကပြည်သူအားကိုယုံရမှာအခုလိုမျိုးတောင်းလျှောက်ပြည်သူလူထုရဲ့လှုပ်ဆောင်နိုင်မှုတွေအဲ့ဒီအနောက်ကိုပဲတက်တက်စိတ်စိတ်မြတ်မြတ်ကြီးကျွန်တော်တို့ဆက်လိုက်တော့ရမယ်စိတ်စိတ်မြတ်မြတ်ကြီးလာရဟိုဒီတချို့တော့ဟာတွေပေါ့နော်အဲဟာတွေပေါ်မှာကျွန်တော်တို့ကခံယူချက်တွေဟိုတာမထားနဲ့ကျွန်တော်ကအပွင့်လေးဆုံးပြောရမယ်ဆိုလို့ရှိရင်တော့အဲတချို့သော post တွေကျွန်တော်တို့တွေ့ရပါတယ်เนาะတချို့သော post တွေကဲအဲကိုနေဆိုးမောင်เนาะဒါဒေါက်တာနေဆိုးမောင်ပေါ့เนาะဒေါက်တာနေဆိုးမောင်ရေးထားတဲ့ post တွေပါတယ်ဆိုလို့ရှိရင်ကောက်ပါတယ်ဒါပေမဲ့အဲ့ဒီအရာတွေပေါ်မှာသွားမတရားနဲ့တော့ကျွန်တော်ပြောချင်တာတူကကျွန်တော်တို့ကပြည်သူလူထုအားပေါ်မှာပဲသွားရမယ်သူတို့နဲ့ပတ်သက်တဲ့လူတွေကဘလို့ပဲလုပ်နေပါစေဘာကြီးပဲဖြစ်နေပါစေမြန်မာနိုင်ငံမှာတရှုလုပ်ငန်းပေါင်းမြောက်များစွာကိုခံမှန်းလို့မရအောင်ကိုလှုပ်တဲ့အဖွဲ့အစည်းအကြမ်းဖက်စစ်ကောင်စီအဲ့ဒါမြင်မြတ်မှတ်ထားပါတရှုလုပ်ငန်းပညာကောင်းကောင်းတက်တယ်နော်ကျွန်တော်တို့ခံမှန်းလို့မရအောင်ဒီကောင်တွေကတရှုလုပ်ငန်းကတော့အရင်ကျွမ်းတယ်အဲ့လိုသူတို့ရဲ့တရှုလုပ်ငန်းတွေရဲ့အကွက်တီထဲမှာကျွန်တော်တို့မမျောပါသွားမိဖို့အတွက်ကိုအင်မတန်သတိထားမှာဖြစ်ပါတယ်နော်သတိထားမှာဖြစ်ပါတယ်အခုကဘလို့အချိန်ကြီးတယ်တဲ့အခုကဘလို့အခြေအနေလဲဆိုတော့ຫນွေဦးတော်လိုင်းဒီလောက်ထိကိုခီးရောက်ခဲ့တာတချို့ကအခြေအနေကိုသဘောမပေါက်ကြသေးဘူးအခုကဘလို့အခြေအနေလဲဆိုလို့ရှင်အဲ့ဒီအခြေအနေမိတဲ့ပုံကိုယ်ကိုပြောချင်ပါတယ်ပြည်သူလူထုအလုလုနေပါတယ်ပြည်သူလူထုဥဆောင်နေပါတယ်နော်ပြည်သူလူထုဥဆောင်နေပါတယ်ပြည်သူလူထုအလုလုနေပါတယ်ပြည်သူလူထုအလုလုနေတာတွေကိုထားကြည့်ကြပါဦးနော်တချို့ຫນွေဦးတော်လိုင်းမှာ
恩爱你的不顾你是的，圣母问啥的告你是的，圣母问啥的配你是的，而流转来嘛，比如流入流入你话的看看，那比如流入无上你话的看看，喏，而流入你的比如流入也，听不清。他今天就那表来的是可能呢，也不高了喏。马拉不修干修过八呀比哦，俺还有家来的，老好听不清啊。八呀不来的，八呀比了嘛，俺的不修干修刚刚我被人家表来的，被人家比都溜溜啊。啊，古时候先俺个那，这皮皮这皮皮呢，这皮皮这皮皮呢，把皮来的啦。比都溜溜啊，听对的讲呢，比都溜溜个少啊的讲呢，啊古，把你皮拉回来。比如你说我来讲你不怕你来。第一遍呢第一遍呢比如你说我来讲你第一遍是的。第一遍是的。巴黎那里也说一下比如刚刚我比你刚刚表达。然后这批别的批呢都是呀比如你说我用哪里面呢比如你说我用哪里面。你妈奶奶呀你妈比如你说来听妈妈写。那他们那些人呢？是吧？比如乌少尼啦，比如乌少尼的，啊，比如乌少尼的，听你的都叫比如鲁鲁个的，加满些讲是乌牛拿的，都是阿婆的阿龙比如鲁鲁个乌牛拿样的嘛，喏，你妈那样个，阿里保守个阿婆的，你说啊，你妈那样个，哦，不如帮啥么嘞？不如拿啥么嘞？说嘞，还有一个，哦，新闻啥的阿婆是一批吧，比如鲁鲁的，这个老老的，阿古这个老老的。